မြောက်ကိုရီးယားနိုင်ငံကိုအချုပ်နေသည့်ခေါင်းဆောင်၏မိသားစုဝင်များဟာကိုရိုနာဗိုင်းရပ်စ်ကရောဂါကာလအတွင်းတူတူသိသိနေထိုင်နေစဉ်ခေါင်းဆောင်ခင်ဂျုံအန်၏ဇနီးဖြစ်သူရီဆိုဂျူဟာ9လနီးပါးအတွင်းပထမဆုံးအကြိမ်ဖေဖော်ဝါရီ2ရက်ကနိုင်ငံပိုင်မီဒီယာတွင်ပထမဆုံးအကြိမ်ထွက်ပေါ်လာခဲ့ပါသည်။ဂင်းနစ်ရီဟာတရုတ်နှစ်သက်ကူအားလျက်အခမ်းအနားကျင်းပနေတဲ့ပျုံယံမြို့တော်ရှိကျင်းပပြုလုပ်တဲ့အနုပညာဖျော်ဖြေပွဲတစ်ခုကိုတက်ရောက်ခဲ့သည်ဟု KCNA သတင်းတွေဖော်ပြခဲ့ပါတယ်။ရီအား၎င်းရဲ့ခင်မွန်းကင်နှင့်နိုင်ငံထူထောင်မှုနှစ်ပတ်လည်နေ့တွင်ဂင်းဤကွယ်လွန်သွားပြီဖြစ်သောအဖိုးနှင့်ဖခင်တို့၏အလောင်းများမြုံနှံထားရာကုစုဆန်နေနန်းတော်ဂူဘိမှန်တို့အလဲပတ်သွားရောက်ချိန်စက်တင်ဘာ9ရက်တွင်ရီအားလူမြင်ကွင်းတွင်နောက်ဆုံးမြင်တွေ့ခဲ့ခြင်းဖြစ်ပါသည်။ဂင်းနီရီတို့ဟာပြဆက်ယုံနှင့်ဖျော်ဖြေမှုများအပြီး၌စင်ပေါ်တက်၍အနုပညာရှင်များအားလက်ဆွဲနှုတ်ဆက်ပြီးတပုံရိုက်ကူးခဲ့ကြသည်ဟုဆိုပါသည်။တောင်ကိုရီးယားအမျိုးသားထောက်လှမ်ရေးအဖွဲ့ရဲ့အဆိုအရရီဟာ COVID-19 ကူးစက်မှုမှကာကွယ်ရန်အပြင်သို့မထွက်ဘဲ၎င်း၏ကလေးများနှင့်သာအဖော်ပြုပွဲနေဝယ်ရှိတယ်ဟုပြောကြားခဲ့ပါသည်။